နတလင်းမြို့နယ်ကအငင်းပွားနေဆဲဖြစ်တဲ့တစ်တော်ကျိုးဝိုင်းပက်ဖြက်မြေဧကသုံးဆောင်ကျော်ကိုမြမစိုက်ပျိုးရေးအတွက်လေယာဉ်မြေလုတ်ပိုင်ခွင့်ပုံစံခုနှစ်ချထားပေးလိုက်တာကြောင့်ဒေသခံတောင်သူတွေဆန္ဒပြကံွက်ခဲ့ကြပါတယ်ကိုမင်းညိုသတင်းပေးပို့ထားတာပါရှင် တော်ချိုးဝိုင်းဖြတ်သိမ်းလိုက်ပြီးနောက်ဒေသခံတောင်သူတွေကတောခုတ်ရှင်းလင်းပြီးလုတ်ကိုင်းလာနေကြရာကနေထောင်996ခုနှစ်လောက်မှာခရိုင်နဲ့မြို့နယ်အဆင့်ဌာနဆိုင်ရာပေါင်းစုံကအဲ့ဒီနေရာတွေကိုပထမသိမ်းယူလိုက်ပါတယ်အဲ့ဒီကလေးကဒေသခံတွေတင်ပြတိုင်ကြားမှုတွေပြုလုပ်နေစေအချိန်ကာလအတွင်းမှာပဲမြမစိုက်ပျိုးရေးပိုင်တစ်ချိုချံစီမံကိန်းအတွက်ပုံစံခုနှစ်ချပေးလိုက်တာကြောင့် နက်လင်းမြို့နယ်ကဒေသခံတောင်သူတွေကနက်လင်းမြို့ကိုတက်ရောက်ပြီးဆန္ဒပြတောင်းဆိုခဲ့ကြတာပါ။23ရက်3လ2003မှာဒီအငင်းပွားနေတဲ့လေယာဉ်မြေဦးကျွန်တော်တို့ကန့်ကွက်ထားတဲ့ကြားအနေပြီးတော့ဒီပုံစံကိုထုတ်ပေးလိုက်တာဖြစ်တယ်။အတင်းကြီးကလည်းကိစ္စဆိုတာလေယာဉ်မြေနီးဦးတွေပုံမှန်ဆန်းကားမှာလည်းအတီးလင်းဖော်ပြထားတယ်။လေယာဉ်မြေဦးတွေအမှုတွေမပြတ်ဖက်နဲ့ပုံစံကိုထုတ်လို့မရဘူ
တို့မှာရခင်ကအထောက်အထားတွေလည်းရှိနေတာကြောင့်သူတို့ပဲရတယ်လို့ဦးဆောင်သူတယောက်ကဆိုပါတယ်93 94မှာကျွန်တော်ကပြေသာထွက်ပြီးသားအဲ့တော့ပြေသာထွက်ပြီးသားကိုကျွန်တော်လေတွေကိုအထမတင်လိုက်တယ်တင်လိုက်တဲ့ခါကျလို့ရှိရင်နိုင်ငံတော်တင်တာမဟုတ်ဘူးအောက်ခြေကခရင်နဲ့မြို့နယ်ထမ်းဆိုင်ကလောက်ပိုင်ဝင်အာနာကိုအလွဲသုံးသားပြုတ်ပြီးတော့တင်တာဖြစ်တယ်ဒီလိုတင်နေဖြစ်တဲ့နိုင်ငံတော်တင်မဆိုရင်နိုင်ငံတော်ကြိုးကြီးမဆိုကျွန်တော်ကဂူရှိတောင်းဆိုမှာမဟုတ်ပါဘူးကျွန်တော်လေတွေကိုတင်ပြီးတော့သူကကိုကြိုးအတွက်ရောင်းချစားတယ်ရောင်းချစားတဲ့ခါကျတော့ကျွန်တော်လေတွေကမြေပြင်မှာကွက်လာမရှိတော့ဘူးမြေပြင်ကွက်လာမလဲမရှိပြီးတော့ဟူတောင်းဆိုလဲဆိုတော့သူကစစ်စစ်ပေးပါနှောင့်နှေးကြံ့ကြံ့နေတယ်ကူလို့ကျွန်တော်ဆန္ဒဖော်တော်ဖြစ်ပါတယ်ပထမဆန္ဒပြပွဲကို3ရက်စတိုက်ပြုလုပ်မယ်ဆိုတော့ကြောင့်မြေစင်းအပါအဝင်ဖြည့်လျှော်ရေးကော်မတီကဒေသခံလေသမားတွေကိုခေါ်ယူညှိနှိုင်းခဲ့ပါတယ်နောက်ရက်ကိုလွှတ်တော်ကိုယ်စားလှယ်တွေနဲ့အတူကွင်းစင်းစစ်ဆေးပေးဖို့လည်းသဘောတူထားတယ်လို့မြေစင်းဌာနက DPP ကိုရှင်းပြပါတယ်မသွားပြတာမဟုတ်သွားတယ်ကွင်းနဲ့ရောက်တယ်သူတို့ကမပြဘူးပေါ့ဒါကျွန်တော်တို့လွှတ်တော်ကိုယ်စားလှယ်မပါဘူးအဲလွှတ်တော်ကိုယ်စားလှယ်မပါဘူးပြန်ပြန်သွားမယ်ပေါ့လေအဲကျွန်တော်တို့အဝါလွှတ်တော်ကိုယ်စားလှယ်ရမနေတော့ပါပဲသူတို့ရှိလေကျွန်တော်တို့လည်းဆက်တယ်ဖုံးဆက်ပေးတယ်ဟာသူတို့ကိုယ်တိုင်လည်းဆက်တယ်ဆက်ရှင်နေကိုသူ18နေပြန်ရောက်မယ်ဆက်ရှင်နေကိုကျွန်တော်တို့ရှင်းမယ်ရှင်းတဲ့အချိန်ကျွန်တော်တို့ဒီရနေပြီးတော့ Union Music Company ဖွဲ့ဝင်နေလဲပါဝင်ပြီးတော့လိုက်ပြီးတော့ကွင်းဆင်းပြီးတော့ဆောင်ရွက်ပြီးမယ်အဲ့ဒီမြေနေရာတွေကိုပြန်လည်ရရှိဖို့အတွက်ပြီးခဲ့တဲ့ကြံ့ခိုင်အစိုးရလက်ထက်ကအချိန်ချင်းဆန္ဒပြတောင်းဆိုခဲ့ကြရမှာနောက်ဆုံးမရတဲ့အဆုံးရွာလုံးကျွတ်ကြံ့ခိုင်ပါတီကနှုတ်ထွက်ပွဲတွေပြုလုပ်ပြီးဆန္ဒပြခဲ့ကြပါတယ်ဒီနေ့ဆန္ဒပြပွဲကိုလက်တလင်းမြို့တန်ဖြူဂိတ်ကနေစတင်ကတာပွန်လန်းကန်ကြီးလန်းဘိုးယုံလန်းရုံလန်းတွေကိုလှည့်လည်ဆန္ဒပြသခဲ့ကြပြီးမြို့နယ်မြေစင်းရုံးရှိမှာစုယုံဟော်ပြောခဲ့ကြပါတယ်ကျွန်တော်မင်းညိုလက်တလင်းမြို့ကနေပြပို့တာပါ